Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမှာတော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က register ဖြစ်မှာ address access permanently register ဖြစ်နေတဲ့ဒီ permanently register ဖြစ်တဲ့ဥစ္စာပြန်မ activate ဖြစ်အောင်ဘယ်လိုပြင်သွားရမလဲဘယ်လိုပြန်မ post ဖြစ်အောင်လုပ်သွားမလဲဆိုပြီးဒီနေ့ဒီ video မှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော် page က ပထမ step ရင်းနဲ့ register ဖြစ်တာခဲ့တဲ့ boost enable ဖြစ်တာခဲ့တဲ့ဆိုကျွန်တော်ဒီဘက်မှာ request debut တင်တဲ့ option နဲ့ပေါ်တယ်အဲ့ဒီ request debut တင်တဲ့အခါမှာဒီ page owner မတိနားမလဲဘယ်အမားလေးတွေပါတော့တဲ့အခါမှာသူရဲ့ page က permanently register ဖြစ်တာခဲ့ဒီမှာတစ်ချက်ကြည့်မယ်ဆိုတော့ identity နဲ့အခါမှာအမားလေးတွေပါတော့ခဲ့တဲ့အတွက်ကျွန်တော်သူရဲ့ဥစ္စာ permanently register ဖြစ်တာခဲ့တယ်ဒီနေ့ကျွန်တော်အမြဲတမ်းလုပ်တွေ့တယ်ကျွန်တော် personal Facebook account ID တင်ပြီးမှတိုင်ကျွန်တော်ဒီလာမှာ ID တင်ရတယ်ဒါမှမဟုတ် request debut လာပြီးတင်ရတယ်ကျွန်တော် personal account က ID မတင်ဘဲနဲ့ကျွန်တော်ဒီမှာ request debut တင်ပြီးသွားမယ်ဆိုရင်100မှာ100%ကျွန်တော် page က ID ဖြစ်မယ်ဒါမှမဟုတ်ရင် address access permanently register ဖြစ်မယ် okay ဒီဥစ္စာတော့ permanently register ဖြစ်တာတော့ဖြစ်ပြီးတော့ခဲ့ပြီဒီဖြစ်ပြီးသွားတဲ့ဥစ္စာပြန်မှာကောင်းအောင်ပြန်မ boost post ဖြစ်အောင်ဘယ်လိုဖြစ်သွားရမလဲဆိုပြီးဒီဗီဒီယို process အားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်ရဲ့ personal account က ID ဘာနဲ့တင်ပြီးသွားတဲ့အတွက်ကျွန်တော်ဒီ process ကျွန်တော်ဖြည့်ရှင်းတော့မှာဖြစ်ပါတယ်ကျွန်တော်ဒီ Facebook တင်မှာ like ချက်ထိုင်မှုဆိုရင်ကျွန်တော်ဒီမှာ question mark ကျွန်တော်တစ်ချက်နေပြီးသွားရပါမယ် question mark နေပြီးသွားမှဆိုကျွန်တော်ဒီ Facebook တင်မှာ like ချက်ထိုင်လို့မရအောင်ကျွန်တော်ဒီ permanently register ဖြစ်တဲ့ဥစ္စာ ID free ဖြစ်တဲ့ဥစ္စာကျွန်တော်ဒီ Facebook တင်မှာ like ချက်ထိုင်လည်းအလကားတက်ဖြစ်တဲ့အတွက်ကျွန်တော်ဒီဥစ္စာတိကျလေး request debut တင်ပြီးမှပြန်မ publish ပြန်အောင်ပြန်မ boost post ပြန်အောင်လုပ်တော့ရတဲ့အတွက်ကျွန်တော် request debut တင်မှာ link လေးဖွင့်ရရှိတဲ့အတွက်ကျွန်တော် link ထဲကျွန်တော်ထားလိုက်တော့လိုက်ပါမယ် okay ကျွန်တော်ဒီနေ့တစ်ချက်တော့ပြီးကျွန်တော်ဒီ user ကျွန်တော်တစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုနေအောက်ဆင်တိုင်းမှာကျွန်တော်ဒီမှာ page ကိုကျွန်တော်တစ်ချက်ရွေးပြီးတော့လိုက်ရတယ်ဒါမှမဟုတ်ကျွန်တော်ဒီအပေါ် ATS ကိုရွေးပြီးတော့လိုက်ရဒါပေမဲ့ကျွန်တော်ဒီ page ကဖြစ်တဲ့အတွက်ကျွန်တော်ဒီမှာဆိုလို့ရှိရင် home page ကိုကျွန်တော်တစ်ချက်ယူသွားမှာကျွန်တော်ဒီမှာဆို request debut တင်မဲ့စာသားလေးကျွန်တော်တခြားလေးရေးပြီးထည့်သွားမယ်အတွက်ကျွန်တော်အဲ့ဒီစာသားကျွန်တော်ဘယ်လိုရေးပြီးသွားလဲဆိုတော့တစ်ခါပြပေးမယ်အဲ့တော့ကျွန်တော်ဒီမှာဆိုအားလုံးစာသားကျွန်တော်အစင်းလေးရေးပြီးထားတာကျွန်တော် page က permanent register ဖြစ်သွားအကြောင်းနဲ့ပတ်သက်ပြီးပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ page add ID ကျွန်တော်တစ်ချက်ထည့်သွားမယ်အတွက်ကျွန်တော်ဒီအခုနဲ့တစ်ချက်ပြန်သွားပြီးမှဒီဥစ္စာလေးကျွန်တော်တစ်ချက် copy ပို့ပြီးမှဒီနေရာ page လုပ်ပြီးထည့်လိုက်ပါမယ် okay ကျွန်တော်အားလုံးထည့်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက် copy ပို့မယ် request debut တင်မဲ့နေရာတစ်ချက်တော့ထည့်မယ်တို့ကျွန်တော် copy ပို့လိုက်ပါမယ်ပြီးလို့ရှိရင်အခုနဲ့တစ်ချက်ပြန်သွားပြီးမှဒီမှာတစ်ချက် page လုပ်ထည့်ပြီးမှပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာ screenshot တစ်ခုဆွဲပြီးထည့်သွားမယ်အတွက်ကျွန်တော် okay အဲ့တော့ကျွန်တော် screenshot ယူမယ်ဆိုကျွန်တော်ဒီဥစ္စာတစ်ချက်နေပြီးမှအခုနဲ့ဆွဲလိုက်တဲ့ screenshot တစ်ချက်ပြန် attach လုပ်ပြီးကျွန်တော်ထည့်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီကနေ submit ဆိုနေပြီးတော့ဆိုဒါကြတော့ Facebook တင်မှာကျွန်တော်တို့ fake page အနေနဲ့ request debut တင်ရလည်းဖြစ်ပါတယ်ကျွန်တော်ဒီ setup ပြီးတော့ခဲ့ပြီဆိုနောက်ထပ်တနေရာနဲ့ main နေရာကျွန်တော် request debut တော့ပြီးတင်ရမယ်အတွက်ကျွန်တော်အဲ့တော့ကျွန်တော်ဒါလိုက်တော့လိုက်ပါမယ် okay ကျွန်တော်ဒီနေ့တစ်ချက်လာမယ်ဒီနေ့တစ်ချက်လိုက်ပြီဆိုကျွန်တော်ဒီ user တွေကျွန်တော်တစ်ချက်နေပြီးကျွန်တော်ဒီ online တစ်ချက်တော့မယ် address policy တစ်ချက်ရွေးမှာကျွန်တော်ဒီ frame မှာဆိုတစ်ချက်နေမှာဝါသားကျွန်တော်တစ်ချက်ရွေးပြီးမှကျွန်တော်ဒီမှာဆိုရင် request debut တင်မှာစာသားလေးတစ်ချက်ပြန် copy ပို့ထည့်တော့လိုက်ပါမယ်ဒီစာသားကျွန်တော်တခြားရေးပြီးတော့ရပါကျွန်တော်စာသားစလုံးအသေးအကြီးမာတော့ခဲ့တယ်ဒါမှမဟုတ် space ချတာမာတော့ခဲ့တယ်ဆိုကျွန်တော် Facebook တင်မှာ review မလုပ်တဲ့အတွက်ကျွန်တော်အထူး view site ကိုလိုအပ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီ permanently register ဖြစ်တဲ့ screenshot တစ်ချက်ထည့်လိုက်ပါမယ် okay ကျွန်တော်အားလုံးထည့်လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီက sense တော့ ဥပလို့ရှိရင်ဒါ Facebook တင် review တဲ့ 100% ရောက်တော့ခဲ့ပြီဒီ setup ကနေမဖြစ်မနေကျွန်တော် request debut တော့ပြီးတင်ရတယ် request debut မှာဒီကကျွန်တော် page ကို setting setup တခြားလေးချိန်ပြီးမှ page ကိုအားလုံး complete setup လုပ်ပြီးမှအဲ့ဒါမှကျွန်တော်ဒီ page ကို request debut တင်ရတာပါနော်ဒီ setup ပြီးတော့ခဲ့ပြီဆိုရင်နောက်ဆုံးတင်ရတဲ့ request debut တော့ပြီးတင်ရပါတယ်တချို့ရှိရပါတော့ဒီ permanently register ဖြစ်တဲ့ဥစ္စာ Facebook တင်မဲ့ like ချက်ထိုင်လို့မရအောင်လားပြောတယ် Facebook တင်မဲ့ like ချက်ထိုင်လို့မရပါဘူးကျွန်တော်တို့ဒီ Facebook တင်မဲ့အချင်းချင်းအခါခါကျွန်တော် like ချက်ထိုင်ပြီးစကားပြောတယ်ဒါပေမဲ့သူတို့က direct contact လုပ်တဲ့အခါမှာသူတို့ကဒီနေရာဒီလိုတိုင်းတော့ပြီး request debut တင်ပြီးပါ page ကို setup လုပ်မယ် request debut တင်ပြီးတော့မယ်ဆိုရင်တိတ်မကြခင်ပြန်မှာ page ကဒီ permanently register ပြောက်တော့ခဲ့မှာ ID တင်တဲ့ option ပေါ်တယ်အဲ့ဒါမျိုးဆိုကျွန်တော်တို့တေချာပြန်စစ်ဆေးပြီးကျွန်တော် ID ပြန်မှတင်တော့လို့ရှိရင်24နဲ့ approve ဖြစ်တာပေါ့ okay ဒီ setup နဲ့ပတ်သက်ပြီးကျွန်တော်နောက်ဆုံးတင်ပြမှာကျွန်တော်ပြောပြတော့မယ်အဲ့တော့ကျွန်တော် email တစ်ချက်ထည့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် ADS နဲ့ပတ်သက်ပြီးဖြစ်တဲ့ဒါပေမဲ့ကျွန်တော် page ကနေဖြစ်တဲ့ကျွန်တော် page ကိုယူပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်နေ affiliate တင်မှာစာသားတစ်ခုရေးထည့်တော့မယ်အဲ့တော့ကျွန်တော်ဒီစာသားတစ်ချက် copy ပို့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက် page လုပ်ပြီးထည့်လိုက်ပါမယ် okay အားလုံးကျွန်တော် setup လုပ်ပြီးသားခဲ့ပြီဆိုကျွန်တော်ဒီကနေ submit ဆိုပြီးပို့လိုက်ပါမယ်okay ကျွန်တော် case မှာဆိုရင် from submit successfully ဖြစ်သွားခဲ့တဲ့အတွက်ကျွန်တော်ဒီ user ကျွန်တော်တစ်ချက် okay နေပြီးမှကျွန်တော်ဒီ အောင်နာလေးမှာတစ်ချက်သွားမယ်ဒီ basic health center ရှိတဲ့ဒီ user တစ်ချက်နေပြီးကျွန်တော် Facebook တင်မှာ like ချက်တန်လို့ရတယ်ဒါပေမဲ့ကျွန်တော်တို့
permanent logistic ဖြစ်တယ်ဆိုတော့ကျွန်တော် Facebook ဒီမှာ like ချက်ထိုင်တော့အလကားတက်တက်ဖြစ်တဲ့ကျွန်တော်တို့တေချာလေး deposit ကို save တင်ပြီးတော့ရမယ်အရင်ဆုံးကျွန်တော် page ကိုဘယ်နေရာအမှားရှိတယ်ဘယ်နေရာကိုကြည့်ဖြစ်တာလဲအားလုံးတေချာ system clear ဖြစ်ပြီးဆိုတော့ page ကိုတေချာ setting setup လုပ်ပြီးမှကျွန်တော် post တွေပဲပုံမှန်တင်ပြီးအဲ့ဒါမှကျွန်တော် request review တင်ပြီးတော့မယ်ဆို100% upload ဖြစ်တယ်တကယ်လို့ဒီ page ကပြန်မှာ permanent logistic ပြတော့ကြတော့အားလုံး elevate ဖြစ်သွားခဲ့ပြီဆိုကျွန်တော်ရဲ့ page ကျွန်တော် YouTube channel ကျွန်တော် screenshot လေးနဲ့ကျွန်တော် live proof လုပ်ပြီးကျွန်တော်တင်ပြီးတော့မှာဖြစ်ပါတယ် okay ဒီနေ့ဒီ plan ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမီတဲ့ page မှာဖြစ်စေ ad account ဖြစ်စေ အဲ့ဒါတခုကြုံတွေ့လိုက်ခင် issue တခုကြုံတွေ့လိုက်ခင်အပေါ်ပဲပါနေမှာတစ်ဆင့် contact လုပ်မှမြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်